အားလုံးပဲမင်္ဂလာပါရှင်ဒီနေ့ညစာကိုတော့ထမင်းမစားကြတော့လည်းပင်လယ်စာခေါ်ရေးလေးလှုပ်ရှားဖြစ်ပါတယ်အရင်ဆုံးဝက်ရိုးလေးတွေပြုတ်ထားမယ်ထဲမဲ့စီဖူလေးတွေကိုတော့တေချာဆေးကြောပြီးတော့လှီးထားမယ်အသီးအနှံလေးတွေကိုလည်းပြင်ဆင်ထားပါမယ်ဒီမှာဈေးထဲမှာစံပြားခောက်ဆွဲဝယ်လို့မရတော့ဒီမှာညှက်ခောက်ဆွဲကိုပဲသုံးလိုက်ပါတယ်အရင်ဆုံးဒေဝလေးကိုစီထည့်မယ်ကျက်သွန်ဖြူလေးစီတက်ပါမယ်ပြီးရင်တော့ကင်းမွန်လေးတွေထည့်ပြီးတော့ကြောပါမယ်ပြီးတော့မှပစုံလေးတွေထည့်ပြီးတော့ကြောပါမယ်ပဲငံပြားကြီးကြာညှို့ထည့်ပါတယ်ပြီးရင်တော့ပဲငံပြားကြီးအကြည်လေးနည်းနည်းထည့်ပါတယ်ပြီးရင်တော့အသီးရွက်လေးတွေထည့်ကြောပါမယ်ဝက်ရိုးပြုတ်ရည်လေးထည့်လိုက်ပါတယ်ခေါ်ရည်လေးထည့်လိုက်ပါတယ်ရေတဖန်ခွက်ထည့်ပြီးတော့မွေပေးပါတယ်တကြားလေးနဲ့ငယ်ထည့်ပါတယ်ခေါ်ရည်ရပြီဆိုလို့ရှိရင်တပွဲစာခွဲပြီးတော့ပြင်ပါမယ်ရှင်နောက်ဆုံးကြတော့မှတရုတ်နံနံမယ်လေးအုပ်လိုက်ပါတယ်အရန်ကိုစားလို့လည်းကောင်းပြီးတော့လက်ဆက်တဲ့စီဖူးပင်လယ်စာခေါ်ရည်လေးရပါပြီရှင်ကျေးဇူးတင်ပါတယ်